Hi guys, welcome back to my channel. Today, I will show you how to transfer your Binance wallet to another Binance wallet. So, let's start it. Hello, my name is Lava. I'm going to show you how to transfer your Binance wallet to another Binance wallet. Binance wallet account, BTC amount ပမာဏရှိတယ်ဒါပေမဲ့ကျွန်တော်တို့ key မအောင်ဘူး passport မရှိလို့ key မအောင်ဘူးဆိုတဲ့သူတွေအများစုဥပမာကျွန်တော်အပါဝင်ပေါ့ကျွန်တော်အပါဝင်ပေါ့နော် passport ရှိတဲ့လူကရှားပါတယ်နိုင်ငံသားထွက်တဲ့လူမှသာရှိတာပါကျွန်တော်တို့တော်များများလူငယ်တွေမှာ passport မရှိပါဘူးအဲ့ဒီတော့ကျွန်တော်တို့ passport မရှိလဲ key မအောင်လဲကျွန်တော်တို့ဒီ Binance wallet ကဒီ BTC amount ကိုပေါ့နော်တခြား Binance wallet ကိုကျွန်တော်တို့လွှဲလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော် sharing လုပ်ချင်ပါတယ် okay ဒီတော့ကျတော့ကျွန်တော်တို့ဒီတုံးနေတဲ့ဟာ live version ပေါ့နော် live version ဆိုလို့ရှိရင်ဒီကောင်လေးကို Binance live ဆိုတဲ့ဟာကိုဒီတစ်ချက်ပိတ်ပေးပါပါနော်အဲ့ဆိုရင် Binance Pro ကိုရောက်သွားပါပြီဆိုတော့ကျွန်တော်ပထမဆုံးကျွန်တော်တို့က B2B trade ပြီးကံက B2B နဲ့ရောင်းလို့လည်းမရသေးဘူး key လဲမောင်းနေဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီရဟာတွေကိုဒီ support ဆိုတဲ့ဟာကိုပြောင်းပေးဖို့လိုပါတယ်ကျွန်တော်တို့တခြားreciver လက်ခံမဲ့လူလက်ခံလို့ရအောင်လို့ကျွန်တော်ပထမဆုံးလုပ်ပေးလို့လိုပါတယ်အဲ့ဒီတော့ဒီ wallet ဆိုတဲ့ဟာကိုတွားပါပြီးရင်ဒီမှာကျွန်တော်ဆိုလို့ရှိရင်ကျွန်တော် amount ပမာဏကဒီမှာ 0.0002 ပေါ့နော်အဲ့လောက်ပမာဏရှိတယ်ဆိုတော့ကျွန်တော်ပထမဆုံးတခြားလူစီကိုလွှဲရအောင်လို့ transfer ဆိုတဲ့ဟာကိုနှိပ်ပါမယ်ဒီမှာဒီ Prosport wallet to B2B wallet ပေါ့နော်အဲ့လိုမျိုးဆိုတော့ကကျွန်တော်တို့ဒီပို့ကျင်တဲ့ပမာဏကိုကျွန်တော်တို့ရိုက်ထည့်ပါကျွန်တော်ကတော့ဥပမာအနေနဲ့ရိုက်ထည့်လိုက်ပါမယ် 0.0001 ပေါ့နော်အဲ့ဒါကိုကျွန်တော်ဟိုဘက်ကိုလွှဲပေးမယ်ကျွန်တော်ဟိုဘက်မှာ 0.0009 ရှိလိမ့်မယ်ပေါ့နော်အဲ့ဒါတော့ကျွန်တော် transfer လုပ်ကြည့်မယ်အဲ့ဆိုလို့ရှိရင် you have successfully transfer you are asset to you you are b2b wallet start trading now နဲ့ trade မှာလာဆိုတော့မ trade ဘူးပေါ့နော် cancel လုပ်လိုက်တော့ကျွန်တော်တို့ trade မှာမဟုတ်ပါဘူးတခြား wallet ကကျွန်တော်တို့ရောင်းနေတာပေါ့နော်ရောင်းတာပဲဖြစ်ဖြစ်တခြားတငယ်ချင်းကိုပေးနေတာပဲဖြစ်ဖြစ်အဲ့ဒီဆိုတော့ကျွန်တော်ဒီအဆောင်တော့ကဒီလိုနှိပ်ခဲ့တယ်အခုဆိုရင် B2B တဲ့ကိုကျွန်တော်တို့ပြောင်းလိုက်ပြီးတော့ B2B ကိုတစ်ချက်နှိပ်ပေးပါအဲ B2B မှာနှိပ်ဆိုရင် B2B က transfer ကိုတစ်ချက်နှိပ်ပေးပါပြီးရင် send your asset to other Binance account holder no one the asset is it cannot be returned အဲ့မှာတခြားလူကိုလွှဲမယ်ဆိုလို့ရှိရင်ဒီ send ကိုနှိပ်လိုက်ပါနော်နေပြီးရင်ကျွန်တော်သူလက်ခံမဲ့လူရဲ့ဖုန်းနံပါတ်နှိပ်ထားပါကျွန်တော်ဆိုလို့ရှိရင်ဒီမှာတောင်းထိုက်ဦးဆိုတဲ့ဘလိုကိုကျွန်တော်လွှဲထားရပါတော့ကျွန်တော်သူဥစ္စာပဲဘလိုတော့လည်းဒီမှာဟို page ချပြီးကမှအဲလွှဲလွှဲပါတော့ကျွန်တော်တို့သူ့ကိုတစ်ချက်နှိပ်လိုက်မယ် okay အဲ့ဆိုလို့ရှိရင်ကိုဒီမှာတွေ့ရမလားကျွန်တော်ဆောင်းတော့ 0.009 ရှိတယ်ကျွန်တော် tip ဆိုရဲဟာပို့လိုက်တာ ਨੇ 0.001 ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီလိုလွှဲတဲ့ဟာဆိုရင်ဒီလိုမျိုးအချင်းချင်းလွှဲတာဆိုလို့ရှိရင်ဒီ p ကတော့0ပေါ့เนาะအဲ့တော့ကျွန်တော်စမ်းလွှဲကြည့်မယ် 0.0001 ပေါ့เนาะအဲ့ဆိုလို့ရှိရင်900ပို့ပါကျွန်တော်တို့က kb နဲ့ခြေတယ်ကျွန်တော်ကတော့ဒါဒီကနေပို့တာပေါ့เนาะညာကိုကြိုက်တဲ့ note ရေးလို့ရတယ် hi bro you got it question mark လေးနဲ့ပေါ့เนาะအဲ့တော့ command နှိပ်ပါနှိပ်ပြီးရင်ဒီမှာလက်ခံမဲ့သူကတောင်းထိုက်ဦးပေါ့နော်အဲနည်းနည်းကတော့တွန်းဒီဆိုပါနော် 2MDY ပေါ့နော်ဒီ note ကတော့ hi bro you got it ဆိုတော့ကျွန်တော်ရေးထားတာပါအဲ့တော့ send now အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ B2B sorry Binance wallet ကိုဖွင့်ထားတဲ့ဖုန်းနံပါတ်ကိုဒီဒါကရောင်းမှတ်တေးကြလားပေါ့နော် verification codeစံကုတ်ကိုကျွန်တော်နှိပ်လိုက်ပါမယ်အဲဒါကျွန်တော်ဖုန်းနံပါတ်တွေကိုသူကဒီချပေးလိုက်မယ်ပေါ့နော်ကုတ်6လုံးအဲဒီကုတ်6လုံးကိုထည့်ပြီးတော့ save min လုံးလိုက်လို့ရှိရင်ဟိုဘက်ကိုရောက်သွားပါပြီဆိုတော့ကျွန်တော်ကခုကဒါ900ပို့စမ်းရောင်းကြည့်တာပါဘလိုကိုလည်းပြကျင်လို့ပါဘလိုကကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်ဆိုတော့လည်းကျွန်တော်တစ်ခါရောင်းပြီးသွားတယ်ဟောအဲမှာဆိုလို့ရှိရင် 319255 ပေါ့နော်အဲ့ဒါကို319255ပေါ့နော်အဲ့ဆိုလို့ရှိရင်ဒီမှာ224 second ဒီမှာ reset ဆိုတဲ့အချိန်မရောက်ခင်မှာမိတဲ့အတွက် 7 minute ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင် done သွားပါပြီ successfully ဖြစ်သွားပြီဒီသူ့ကိုပြအောင်အတွက် detail ကိုကြည့်လို့ရပါတယ်
မလာလို့ရှိရင် successfully turn 2MP ဆိုတော့ပို့ပေးပါပြီ okay အဲ့တော့ကျွန်တော်တို့ဒီနေ့ပြောပြပေးတဲ့အကြောင်းအရာကတော့ကျွန်တော်တို့ဒီ Binance wallet ကနေပြီးကမှတခြား wallet ကိုဘယ်လိုပြောင်းပေးမလဲဆိုတဲ့ဟာကိုကျွန်တော်ပြောပြပေးခဲ့တာပါတကယ်လို့ bro တို့မရှင်းတာရှိရင်လည်းကျွန်တော်ရဲ့ဒီဒီ comment box မှာတစ်ချက်မေးလို့ရပါတယ်ကျွန်တော်အားလို့ရှိရင်ပြန်ပြင်ပေးပါမယ် okay အဲ့တော့ဒီနေ့ video လည်းဒီတော့ဒီနေ့ပါပဲအားလုံးပဲနောက် video မှာတွေ့မယ်နော် bye bye